အခုကျွန်တော်ကနှစ်ခုပြောပြခြင်းနဲ့ Figma နဲ့ပတ်သက်ပြီးတစ်ခုကကြတော့ကျွန်တော်တို့ website တွေဒါမှမဟုတ် mobile design တွေလုပ်တဲ့အခါကျရင်ထည့်ရတဲ့ text selection နဲ့နောက်တစ်ခုကcolor selection ပေါ့နော်အဲ့ဒါတွေဘုံထုတ်ထားတဲ့ပုံစံမျိုးပေါ့ဗျာဥပမာဖြင့်ဒီ project အတွက်ကျွန်တော်တို့အယောင်3ယောက်လောက်လိုချင်တယ်ဒါမှမဟုတ်အယောင်4ယောက်လောက်လိုချင်တယ်ဆိုရင်အဲ့ဒီအယောင်တွေ consistent ရှိအောင်လို့ဘုံထုတ်ထားမယ်ပေါ့နော်နောက်တစ်ခုကကျတော့ text တွေကိုအဲ့လိုပဲပေါ့နော်ကျွန်တော်အဲ့ဒါလေးကျွန်တော်လုပ်ပြခြင်းနဲ့နောက်တစ်ခုကကျတော့ pattern design တွေပေါ့နော် component နဲ့တွားတဲ့ pattern design လေးတွေအဲ့ဒါလုပ်ပြခြင်းပထမဆုံးကျွန်တော်က design file ဖြစ်တဲ့အတွက် new design ဆိုတဲ့ဥစ္စာကိုကျွန်တော်ယူလိုက်frame မှာကျွန်တော်တို့mobile တော့ပေါ့ဗျာ phone frame လေးတစ်ခုကျွန်တော်ယူလိုက်မယ် phone 14ပေါ့နော်ပြီးရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့အယောင်3ယောင်type 3ခုပေါ့နော်ကျွန်တော်အစမ်းထည့်ပြမယ်ပထမဆုံးကျွန်တော်တို့ထည့်ခြင်းတဲ့အယောင်လေးကျွန်တော်သတ်မှတ်ပါပေါ့နော်အယောင်1ယောင်ပြီးရင်ကျွန်တော်ဒီအယောင်လေးအတွက်ကျွန်တော်သတ်မှတ်ပေးမယ်color code လေးတစ်ခုကျွန်တော်သတ်မှတ်လိုက်တယ်ပြင်တော့တဲ့အယောင်လေးတစ်ခုကျွန်တော်ထပ်ပြီးသတ်မှတ်မယ်နော်သူโอเคဒီအယောင်လေးတစ်ခုသတ်မှတ်မယ်ပြီးရင်ကျွန်တော်ကစာအတွက်နောက်တဲ့အယောင်လေးတစ်ခုသတ်မှတ်မယ်ဒါကြောင့်ကျွန်တော်336လို့ပေါ့သတ်မှတ်လိုက်ကျွန်တော်တို့ဒါလေးကိုကျွန်တော်တို့ကဒီ color style လေးထည့်ပေါ့နော်အရင်ဆုံးကျွန်တော်တခုထည့်ပြမယ် color fade ရဲ့ဘေးနားမှာကျွန်တော်တို့က color style ဆိုတဲ့ဥစ္စာလေးရှိ color style လေးကိုနှိပ်လိုက်ရင်ဒီမှာကျွန်တော် color style လေးတွေထည့်လို့ရတယ်ဒါရင်တော့ကျွန်တော်လုပ်ခဲ့ color style ပေါ့နော်အဲ့မှာကျွန်တော်တို့က plug sign လေးနှိပ်လိုက်မယ်ဒါဆိုရင်ဘူးပေါ့နော်နာမည်တစ်ခုပေးလိုက်ပေါ့ကျွန်တော်လုပ်လိုက်တဲ့ style ကဘာမှသွားဝင်လဲဆိုတော့ကျွန်တော်တို့ဘာမှ select မမှတ်ထားတဲ့အချိန်ဥပမာပြင်ကျွန်တော် app ကိုလည်း select မမှတ်ထားဘူးအယောင်လေးလည်း select မဖောက်ဘာမှ select မမှတ်ထားတဲ့အချိန်မှာဆိုရင်ကျွန်တော်တို့ရဲ့ design ဆိုတဲ့ပေးနာမှာကျွန်တော် color style ဆိုတော့နောက်တစ်ခုကျွန်တော်ထည့်ပြမယ်အနီရောင်လေး fade ရဲ့ပေးနာမှာဒီလိုအလုံးလေးလေးထည့်ပြီးရင် plug sign လို့ဒါ red color style နောက်တစ်ခုကဒါကdark gray 3ခုထည့်လိုက်ပါနော် mask color style 3ခုထည့်လိုက်ဒီတော့ကျွန်တော်တို့ကသူ့ကိုပြန်ပြင်ခြင်းနေဆိုရင်ကျွန်တော်တို့ကဒီနောက်မှာရှိရဲ setting edit style ဆိုတဲ့ဥစ္စာလေးနှိပ်လိုက်ပြင်နာမည်ပြင်လို့ရတယ်ပြင်ကျွန်တော်အယောင်ကြိုက်တဲ့အယောင်ပေါ့နော် color paper လေးကိုပြန်ဖွင့်ကိုကြိုက်တဲ့အယောင်ပြန်ပြင်လို့ရတယ်အဲဒါကျွန်တော်တို့ update ဖြစ်သွားဥပမာအဖြစ်ဗျာကျွန်တော်တို့ text style မှာကျွန်တော်တစ်ခါထည့်ပေးလိုက်မယ်နော်ဒါကtitle ကျွန်တော် title ကဘာလေးသွားမလဲဆိုတော့ကျွန်တော်ကpopping သူ light ပေါ့နော် popping medium font size ကကျွန်တော်တို့က18လောက်ပါပြီးကျွန်တော် setting အကုန်လုံးထည့်မယ်ပေါ့နော်ဒီမှာ all cap ဆိုလဲ all cap title နောက်တစ်ခါကျတော့ကျွန်တော်တို့ subtitle တွေကြတော့ popping light font size က16 all cap မလုပ်တော့ကျွန်တော်တို့ရိုးပဲ subtitle ပြီးရင်ကျွန်တော် text တွေတော့ text round body text ကျွန်တော် body text ဆိုရင်တော့ကျွန်တော်ကစာပိုင်လေးနဲ့တွားတာကိုကျွန်တော်ပိုကြိုက်တယ်ဘာဖြစ်လို့လဲသူကဟို line height တွေပါလာမှာပေါ့နော်အဲဒါကျွန်တော် plugin တစ်ခုတော့ဖန်တီးမယ် Lorry and Sandra plugin ကျွန်တော်ခဏလေးစောင့်မယ် plugin ရနေတဲ့အချိန်လေးပေါ့ကျွန်တော်စိတ်ကြိုက်ချိန်လို့ရတယ်ပေါ့နော် subtitle body text
connection မကောင်းရင် plugin ကနည်းနည်းလေးကြာပါလိမ့်မယ်ဒီနေ့ကလည်းနည်းနည်း connection ကြာနေပြီ okay ရတယ်နော် plugin ကြီးကျွန်တော်စာပိုင်းလေးကျွန်တော် select မှတ်လိုက်မယ်သူက login ဆန်းကမှာသူကဘာတွေလုပ်လို့ရတယ်ဆိုတော့စလုံးစလုံးတွေပေါ့နော်စလုံးတွေလုပ်လို့ရတယ်စာကြောင်းတွေလုပ်လို့ရတယ် paragraph လုပ်လို့ရတယ်ကျွန်တော်ကလောလောဆယ်ကစာကြောင်းလေး3ကြောင်းလောက်ပဲကြံနေထုတ်လိုက်မယ် text area တခုတော့ create လုပ်လိုက်ပြီးရင်lorry extend လေးရလိုက်စာကြောင်းလေး3ကြောင်းလောက်ပဲကြံနေထုတ်လိုက်နော် okay စာကြောင်း3ကြောင်းသူက body text ဖြစ်တဲ့အတွက်သူက font လေးကျွန်တော် short လိုက်မယ်14 73လောက်ဖြစ်တာ size 73 line height ကကျွန်တော်တို့က21လောက်okay လောက်ကြည့်ကောင်းနော်ဆိုတော့ဒီကောင်က12လောက်ကြောင်းပြန်ပြောင်းလိုက်ဒါ sample လေးပါနော်ကျွန်တော် sample လေးကျွန်တော်လုပ်ပြမယ် okay ဒီကိုလည်းကျွန်တော် text style လေးထည့်မယ် text style လေးထွင်ပုံမှန်တိုင်းပဲဒီမှာလေဒါက main title page style ပြီးရင်ဒါကတော့ subtitle subtitle ဒါကြတော့ body text အားဒီကကျွန်တော်တို့ကခုနကျွန်တော်လုပ်ခဲ့တဲ့ color style တွေ text style တွေအကုန်လုံးကဒီမှာလာဝင်မယ်ဘေးနားမှာ edit text style တွေရှိမယ်အဲ့မှာကျွန်တော်က edit သွားလုပ်လို့ရတယ်ကျွန်တော် title နာမည်ပြောင်းလို့ရမယ် description ထည့်လို့ရမယ်ပြီးသွားရင်ဒီ property မှာဆိုရင်လည်းကျွန်တော်တို့ကြိုက်တဲ့ပုံစံပေါ့နော်ကျွန်တော်ဟို title font တွေ font name တွေ font size တွေ font weight တွေ line height တွေပြီး all cap ဘာညာတာကအကုန်လုံးဒီမှာကျွန်တော်လာပြင်လို့ရတယ်ဒါက edit လုပ်တဲ့ပုံစံပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာစာလေးတစ်ခုလောက်ရိုက်လိုက်မယ် business title အဲ့မှာကျွန်တော်တို့ကသူ့ကိုပြန်ပြီး apply လုပ်မယ်ဆိုရင်သူ့ရဲ့မှာ main title ဆိုတာရှိတယ် main title ပြီးတော့ရင်အကြောင်းမှာဆိုလဲ main ကပြီးရင်ကျွန်တော်တို့ကသူ့ကို subtitle လေးတစ်ခုတော့ရိုက်ကြည့် subtitle သူ့ကိုလည်း apply လုပ်ထားရင် main title apply လုပ်တိုင်း remove ပြန်လုပ်ပြီးတော့ရင်သူ subtitle ကကြောင့်ကျွန်တော်တို့ကအယောင်ကပြအောင်လေးလုပ်ပြီးရင်ကျွန်တော်တို့ကမှာ body text လေးရှိခုန lorry option လေးမှာကျွန်တော် run လိုက်မယ်မှာ syntax က6ကြောင်း5ကြောင်းပြီးတော့လည်းsubtitle နဲ့ apply မလုပ်ဘူး text မှာကျွန်တော်တို့ကသူ့ body text နဲ့တွား apply လုပ်မယ် body text ရဲ့အကြောင်းကကျွန်တော်ကဒီအကြောင်းလေးအဲ့ဒါကျွန်တော်ထုတ်ထားတဲ့ color လေးနဲ့ပေါ့နော် align ပြန်လုပ်တာဒီလိုအကြောင်းလေးပြင်နေတယ်မှာဒါလေးကနည်းနည်းလေးမှိန်နေလို့ဆိုရယ်ထင်တယ်ဆိုရင်ကျွန်တော်က color blue ကိုတွားပြီးရင်ဒီမှာ color code လေးဖွင့်နည်းနည်းလေးပြန်လုပ်ပြင်လို့ရတယ်လင်းလာတယ်ကြောင်းနော်လင်းလာတယ်အဲ့ဒါဆိုရင်ကျွန်တော်တို့ apply လုပ်ထားတဲ့စီမှာလာပြီးတော့ကျွန်တော်တို့သူ့ကို connect လုပ်ထားတဲ့နေရာမှာလာပြီးတော့ပတ်ချိတ်လိုက်ဒါကကောင်းတယ် project တွေလုပ်တဲ့အချိန်ကျရင်ဥပမာဖြင့်ကျွန်တော် title ပေါင်း40 50လောက်ပါနိုင်တယ် subtitle ပေါင်း20 30လောက်ပါနိုင်တယ် body text တွေလာတယ်ပြီးရင်ကျွန်တော်တို့က upload တွေအများကြီးခွဲပြီးလုပ်ရတော့မှာเนาะမှာပြင်website ဆိုရင် home page တို့mobile application ဆို login dashboard ဘာညာတာကအများကြီးရှိတယ်အားလုံးပြီးသွားတော့မှကျွန်တော်တို့ကပြန်ပြင်မယ်တခုခုပြောင်းခြင်းတယ်ဥပမာပြင် title ကအနီအောင်မကောင်းကွာအနီအောင်ကတော့ကောင်းတော့ကောင်းတယ်ဒါပေမဲ့ဒီထက်ရဲတဲ့အနီအောင်လေးလိုချင်တယ်အဲ့တော့ title တွေဖုန်းကျွန်တော်လိုက်ပြင်ကြမလို့ဒီတနေရာထဲမှာပဲလာပြီးတော့ title ကိုလာပြင်လို့ရတယ်เนาะသူ့ရဲ့ rack ကိုပြန်ဖွင့်ပြီးရင်ကျွန်တော်ကနည်းနည်းလေးတောက်တဲ့အကြောင်းလေးကိုပြင်လိုက်ပြီးရင် okay နှိပ်လိုက်ရင်ကျွန်တော် apply လုပ်အသစ် apply လုပ်တဲ့အကြောင်းကဒီမှာလာပြီးတော့ apply လုပ်တယ်နော်ဒါကကျွန်တော်တို့typo design တွေကိုကျွန်တော်တို့ style ထုတ်တာပြီးရင်အကြောင်းလေး style ထုတ်တာကြိုက်တဲ့လောက်ထုတ်လို့ရတယ်အကြောင်းလည်းကြိုက်တဲ့လောက်ထုတ်လို့ရတယ်typo တွေလည်းကြိုက်တဲ့လောက်ထုတ်လို့ရတယ်ပြီးရင်ကျွန်တော်တို့အထဲမှာပြန်ပြီး apply လုပ်ပါဘောနော်ဥပမာပြင်ဒါpage 1ပေါ့နော်ကျွန်တော်တို့ page 2ကျွန်တော်လုပ်လိုက်တယ်this is title 2ပေါ့နော်2 this is subtitle 2ဒါ body text เนาะ body မှာလည်းကျွန်တော်တို့က
နောက်ထပ် apply လုပ်တဲ့ဥစ္စာလေးရှိနေပေါ့ဒါလေးအမှပြီးသွားတော့မှကျွန်တော်တို့ကဥပမာပြင် body text လေးကတခုပြောင်းနေတယ်ဒါမှမဟုတ် subtitle title လေးကိုထပ်ပြီးတော့နည်းနည်းမှိန်နေတယ်ဒါပါနေတယ်လို့ထင်တယ်ကျွန်တော်တို့ကပို့ပြီးတော့ဘိုးလို့ကျွန်တော်ဆို main title ကိုတော့ edit လုပ်ဒီမှာကျွန်တော်တို့က medium နေရာမှာသူဘိုးတွေပြောင်းလာတယ်ဒါအကုန်လုံး apply လုပ်ပါမှာကျွန်တော်မှာ page 10 page ရှိရဆိုရင် main title တွေအားလုံးကဘိုးပြန်ပြောင်းသွားမယ်အဲ့တော့ကျွန်တော်ကအလုပ်လုပ်ရတာလွယ်ပို့ပြီးတော့လွယ်သွားမယ်ပို့ပြီးတော့လည်းeffective ဖြစ်သွားမယ်ပေါ့နော်ကျွန်တော်လုပ်တဲ့အလုပ်တွေဒါကကျွန်တော်တို့ကtext style လုပ်တာ color style တွေလုပ်တာ text style တွေလုပ်တာပေါ့နော်နောက်တစ်ခုကျွန်တော်ပြောမှာကbackend component လေးလုပ်တာပေါ့နော်ဒီက